Happy COVID sendal lo name tet tha de thikuda ye sin da de win twa lai da ne sin sin so so tit pin dwi myakhin du dwi sao sin ni ne a ga da le chin ye pisi de ko twi ya ma ba takida myu ne fortune plaza ma di saut tha de thikubi yoga kuta ye ya yi se yong ko we left yangon phwe za dwi acha sidana won na lu nge de u saung bi sidana chin ni ye lu dan ngwe de ne di saut tha la phit ba de lu na dwi ye sait phisi mu dwi phie shot nai mu ta man sin yong de khu ye pan won chin mwe tet dwi the ไอ้เหล่าตายาเนี่ยปะวงจินตะคูผิดโพผันดีถ่าดาဖြစ်ပါတယ်သူတို့စိတ်ခံစားမှုစိုးရိမ်မှုပေါ့เนาะအဲသူတို့ဟိုကျမ်းမာတယ်ဆိုပေမဲ့လေဒီဟာကြီးอ่ะသူတို့ရဲ့စိတ်နောက်ဟောပေါ့เนาะစိတ်ဖြစ်စည်းမှုတွေရှိတယ်ပေါ့เนาะဆိုတော့အဲ့ဒီဟာမျိုးရှိနေတဲ့အတွက်သူတို့စိတ်ထဲမှာတခုခုအဲ့လိုမျိုးစိတ်ညစ်နေတာမျိုးတွေစိတ်ဖြစ်စည်းမှုတွေကိုဒီထဲမှာရောက်တဲ့အခါမှာအဲ့ဒီဟ
release ပေါ့နော် Happy Covid စေတာမှာ Luna အယောက်တစ်ထောင်လောက်ထိလက်ခံလို့ရတဲ့အနေအထားဖြစ်ပေမဲ့ Luna တွေမမွန်းကျပ်စေဖို့ Luna အယောက်900ကျော်ပဲလက်ခံမှာဖြစ်ပါတယ်အော်တိုဘာ10ရက်နေ့မှာလူနာတွေစတင်လက်ခံသွားမှာဖြစ်ပြီးဆရာဝန်90ကျော်နဲ့စေတနာဝန်ထမ်း150ကျော်ဟာကုသရေးလုပ်ငန်းတွေဆက်လက်လုပ်ဆောင်သွားမှာဖြစ်ပါတယ်။ Happy Covid Center မှာတာဝန်ထမ်းဆောင်ဖို့အတွက်အနေနဲ့ရဲကစေတနာဝန်ထမ်းတွေ၊ကျန်းမာရေးဝန်ထမ်းတွေလည်းရောက်ရှိနေပါတယ်။တနင်္လာနေ့တိုင်းမြို့မြို့မှာတာဝန်ချနေတဲ့သူနာပြုကိုယ်စားလှယ်ထွေးကတော့စေတနာဝန်ထမ်းတာဝန်ထမ်းဆောင်ဖို့ Happy Covid Center ကိုရောက်ရှိလာသူပါ။ကိုယ်ချင်းနေဆိုတော့ရှင်ကျွန်တော်တို့မြန်မာနိုင်ငံမှာယောဂကုသမှုလို့လည်းအများကြီးတယ်ပေါ့နော်ပြီးတော့ရှင်ကျွန်တော်တို့ဆရာမအနေနဲ့လည်းအားတော်တော်လေးကိုနည်းနေတယ်ပြီးတော့ကျွန်တော်တို့အနေနဲ့ကျွန်တော်ကုသချောင်းမှာဆုတ်ဖြတ်ချစ်ဖြစ်ပါတယ်ခင်ဗျာဆိုရစေတော့လူတိုင်းမှာရှိတာပဲလေဘာဖြစ်လဲဆိုရင်ယောဂပေါ်ကုသမှုကုသသွားရင်လည်းကျွန်တော်တို့ကံပေါ့နော် Happy Covid Center မှာအခန်းနေရာကျော်ကိုတည်းရအောင်ဆီဂျင်ပေးနိုင်မယ်အောက်ဆီဂျင်ပလန့်တက်စင်ထားပြီးရေဘော်ကျက်မဲ့စေကုသခံတွေပါဝင်တယ်လို့ဆိုပါတယ်။စစ်တပ်ကတို့တဲ့ယောဂပိဒဌာနကဒေါက်တာသီဟခင်မောင်ကတော့ကိုဗစ်လူနာကုသရေးမှာကြုံတွေ့ရတတ်တဲ့အခက်အခဲတွေကိုခုလိုပြောပြပါရတယ်။သတိထားစရာရှိရဲ့ဝုန်းကနေထိုင်ကနေချက်ချင်းသွားပြီးတော့လေလူနာခိုင်တွဲလို့မရသလိုဝုန်းကနေထိုင်ကနေလည်းသူတို့အချင်းချင်း contact မဖြစ်အောင်လည်းကျွန်တော်တို့မှအများကြီးပေါ့နော်သတိထားရဲ့အဲ့ခါကျတော့တခါတလေကျရင် communication error တွေဖြစ်ကောင်းဖြစ်နိုင်တယ်။တခါတလေကျရင်ကျွန်တော်တို့ဒီမှာလူနာလာတယ်ထားပါတော့ခုနှစ်တခုသူတို့ကုသမှုပေးတဲ့အခါမှာဓာတ်ရိုက်လူချင်းမတွေ့ရတဲ့အခါမှာသူတို့ကသူတို့ဆရာဝန်နေဟောသူတို့ကဲပေးရတဲ့လူတွေပေါ့သူတို့စိတ်အားငယ်တာဖြစ်နိုင်နေအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတော့အတက်နိုင်ဆုံးပေါ့နော်ဒါများသောအဖြစ်နဲ့ communication နဲ့ counseling problem တွေကတော်များမြင်သူတို့ခံစားရတဲ့စိတ်ဝေဒနာပေါ့စိတ်ဝေဒနာကြောင့်ပဲခန္ဓာကိုယ်ဝေဒနာလည်းပေါ်လာဖြစ်တဲ့အတွက်ကြောင့်မလို့ဒါတွေကိုတော်တော်များများတော့ overcome ပြန်အောင်ကျွန်တော်တို့ဖြေရှင်းရမယ်လို့ထင်ပါတယ်မြန်မာနိုင်ငံမှာအောက်တိုဘာလ9ရက်နေ့ညပိုင်း8:00နာရီထုတ်ပြန်ချက်အထိကိုဗစ်ဖြစ်ပွားသူ 21,433 ယောက်ရှိပြီးသေဆုံးသူ910ဦးပြည်လည်တက်တာလာသူ6,084ဦးရှိနေပြီဖြစ်ပါတယ်